ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Active News Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ်။ဒီကနေ့ပရိသတ်တွေအတွက်တက်ဆက်ပေးချင်တဲ့သတင်းကြောင်းအရကတော့ရှီစချူမျိုးဌာနဆိုင်ရာစစ်ပေါင်းရှင်ကိုလောင်ချနဲ့ပြစ်ခတ်မှုစစ်သားတွေတည်ဆုံတိုင်းရှေဘုံမှာလည်းစစ်တပ်တဆွဲထားတဲ့စီပယုံကိုတိုက်ခိုက်ဆိုတဲ့သတင်း။ဥပကစ်ရဲ့ဖန်ဝရန်ပြည်လေရှုသိမ်းခဲ့မှုနောက်ွယ်မှာထိုင်းစစ်တပ်ထိတိုင်းရာရှိတွေပေါင်းပတ်သက်နေတဲ့ဆိုတဲ့သတင်းကြောင်းအရကိုတက်ဆက်ပေးချင်ပါရယ်ရှင်။ပရိသတ်တွေကကျမတို့ရဲ့ channel လေးကို subscribe လုပ်ရသေးဦးဆိုရင်တော့ subscribe ပြလုပ်ပြီးတော့ video သစ်တင်တိုင်းသိရှိစင်နိုင်ဖို့ဘေးနာက notify bell လေးကိုလည်းနှိပ်ပေးခဲ့ပါအောင်ရှင်။ဒါဆိုရင်တော့ဒီနေ့တက်ဆက်ပေးမယ့်သတင်းကြောင်းအရကိုစတင်လိုက်ရအောင်။စီမံတားရေရဲကွက်မှာရှိတဲ့ဌာနဆိုင်ရာရှုံးမှာတက်ဆွဲထားတဲ့ကျန်းဖက်စစ်သားတွေကိုလောင်ချနဲ့ဝင်ရောက်ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းမြန်းချန်ဘလက်တိုက်ကတောင်းရှိသူကပြောပါရယ်မက်ရှလာ16ရက်နေ့ည9နာရီခန့်ရှိစစ်သူမျိုးရှုံးပေါင်းစုံမှာတက်ဆွဲထားတဲ့ကျန်းဖက်စစ်သားတွေကတာဝေးပြစ်လက်နဲ့ကျင်းနဲ့ဝင်ရောက်ပြစ်ခတ်ပြီးတော့လက်နက်ငယ်နဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရာအကျန်းဖက်စစ်သားများပြားထိခိုက်ဒေဆုံးနိုင်ကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ကြောင်းသိရပါရယ်လောလောဆယ်စစ်ကြောင်းဤလို့မဆုံးစမ်းနိုင်သေးဘူးလက်နက်ကြီးနဲ့ရုံးနဲ့ထီကိုဝင်ပြတာအပြန်အလှန်ပြစ်ခတ်မှုနှစ်မိနစ်လောက်တော့ကြာတယ်စစ်ခွေးပြနယ်ကောင်တည်လဲတော့မဆုံးစမ်းရသေးဘူးလို့ပြောပါရယ်အလားတူမက်ရှလာ16ရက်နေ့ညနေ 3:50 မိနစ်မှာလဲစကိုင်းတိုင်းရွှေဘုံမြို့နယ်စေပင်တားရေရုံးမှာလုံခြုံရေးဆောင်စစ်သားတွေရွှေဘုံခရအမှတ်23တရင်တက်တက်ရှင်ငါတခွဲသုံးနဲ့ရင်းကြအာမီတို့ပူပေါင်းပြီးတော့ပြစ်ခတ်တက်ခိုက်ခဲ့ကြောင်းစစ်သားတွေထိခိုက်ဒေဆုံးမှုရှိနိုင်တော့လဲစစ်စစ်နေဆဲဖြစ်ကြောင်းသိရှိရပါတယ်ရှင်နောက်ထပ်တစ်ဆက်ပေးချင်တာကတော့ UK ရဲ့ဖန်ဝရန်ပြည်လဲရှုပ်သိမ်းခဲ့မှုနောက်ွယ်မှာထိုင်းစစ်ဘက်ထိတ်တန့်ရရှိကြီးပေါင်းပတ်သက်နေရဆိုတဲ့အထောက်အထားတွေပေါကြားဆိုတဲ့သတင်းကိုတက်ဆက်ပေးချင်ပါတယ်။မြောက်လိုင်းလူယုံတူလဲဖြစ်သူဆက်လက်နဲ့ပွဲစားထွန်းမလဲရဲ့အရှုပ်တော်ပေါ်မှာနက်နက်ရှန်ရှန်ပေါင်းပတ်သက်နေတဲ့ထားလွတ်တော်အမတ် UK ပါချရီရန်ကုန်ကတော့မွေးရစီဝါနဲ့ခွာချမှုတို့နဲ့ထိုင်းရဆွေရှုံးကနေဖောင်းရံထုတ်ခဲ့ပြီးမရှိမနှောက်မှာပဲဖောင်းရံပြန်လဲရှုပ်သိမ်းခဲ့ရတဲ့ဖြစ်စဉ်ကနေတက်တည်ထွက်ဆိုချက်တွေဆက်ဆံရနေပြီးခဲ့ရပိုင်းတွင်ကရရရှိသူထံပေါက်ကြားလာပါတယ်ဒုတိယရဲမှူးကြီးမာနာပွန်ဝမ်ပီဝတ်ကတော့တရားရုံးအတွင်းမှာစုံစမ်းစစ်ဆေးရတဲ့အတွက်တာဝန်ရှိတဲ့တရားရေးကော်မရှင်အဖွဲ့ဝင်တဦးဖြစ်သူပန်နာချန်နီစမီဖွန်နဲ့တက်တည်ခံချက်တွေအပြင်နဲ့ထွက်ဆိုထားတဲ့ဆက်မနာ9မျက်နှာပါအဆိုပါလှည့်ဝက်စာရန်ကမက်ရှလာ17ရက်နေ့ကပေါက်ကြားလာခဲ့တာလည်းဖြစ်ပါတယ်ယခုချိန်မှာကတော့ဘန်ကောက်မြို့ဖရာထိုင်းရဲစခန်းကိုပြန်လည်ပြောင်းရွှေ့တာဝန်ထမ်းဆောင်နေတဲ့ဒုတိယရဲမှူးကြီးမောင်နှပွန်ပေါက်ကြားထားတဲ့စာအစရဏီကအစ်စ်မန်ဖြစ်ကြောင်းကိုလည်းပြောကြားခဲ့ပါတယ်။တရားဥပဒေထိတိုက်တွေးဆောင်ကြကြောင်းအဆိုပါတသိက္ကံမှတ်တမ်းနေတဲ့မှာအချက်28ချက်ပါရှိတယ်လို့ဆိုပါတယ်။2020အောက်တိုဘာလ3ရက်နေ့ကမြန်မာခရိုနီတချေထွန်းမင်းလက်အပါဝင်ထိုင်းလွတ်တော်အမတ် UK ရဲ့သမတ်ဖြစ်သူဒင်ယန်ကူတလာနဲ့နောက်ထပ်2ဦးကိုမွေးရစီဝါငွေကြေးခွာချမှုနဲ့ဖမ်းဆီးခဲ့ပြီးတော့ဒုတိယရဲမှူးမာနပွန်ကတော့အဆိုပါဖမ်းဆီးမှုဖြစ်စဉ်မှာစစ်ဆေးရေးရရှိဖြစ်တဲ့ဥဆောင်ခဲ့တာလည်းဖြစ်ပါတယ်။ဒုတိယရဲမှူးမာနပွန်အနေနဲ့သူရဲ့စုံစမ်းစစ်ဆေးရသည်များအထောက်အထားတွေကိုလည်းဖမ်းဆီးထိန်းသိမ်းထားသည်များထွန်းမင်းလက်တို့အုပ်စုရဲ့လှုပ်ရှားမှုတွေဥပကကလည်းတရားပေါက်ကိုပအဝင်ပတ်သက်နေရလို့ရှုံးကြည့်တာကြောင့်ဥပကအတွက်ပါဖမ်းဝရန်ထုတ်ပေးဖို့အတွက်တရားအောင်ကိုလျှောက်ထားတယ်လို့လည်းဆိုပါတယ်။အောက်တိုဘာလ3ရက်နေ့မနက်7:00နာရီချိန်မှာတရားအောင်ကလည်းသူရဲ့တောင်းဆိုချက်တွေကိုအတည်ပြုပေးခဲ့ပါတယ်။ဥပကကဖမ်းဝရန်ထွက်ပြီးပြီးချိန်မှာပဲဒုတိယရဲမှူးမာနာပွန်ကမွေးရစေဝါသားစီနေနေရှိအာနာပိုင်းတွင်နဲ့မွေးရစေဝါနေနေရင်ရဲတပ်ဖွဲ့တို့ကိုအကြောင်းကြားပြီးတော့ရှာဆွေးမှုတန်တရားရှိသူစင်နဲ့ဥပကကိုထက်သွင်းပေးဖို့တောင်းဆိုခဲ့ပြီးနောက်တည့်ရက်မနက်6နာရီမှာတွားရောက်ခဲ့ပြီးဖမ်းဆီးဖို့စီစဉ်ခဲ့ပါတယ်။ဒါပေမဲ့အောက်တိုဘာလ3ရက်နေ့နေ့လယ်တနာရီခွဲခန့်မှာတော့တရားရုံးကနေသူထံဖုန်းဆက်ကထုတ်ပြန်ထားတဲ့ဖမ်းဝရမ်းနဲ့သူ့မှာရှိတဲ့သက်သေခြောက်ထားတွေကိုတရားရုံးကလည်းကိုယ်တိုင်လာရောက်ပေးဖို့ညွှန်ကြားခဲ့ပါတယ်။လက်အောက်ငယ်သားအုပ်နဲ့တရားရုံးကိုတွားရောက်ကသတ်မှတ်ထားတဲ့အခန်းတစ်ခုမှာတွေ့ဆုံဖို့စောင့်ဆိုင်းနေစဉ်အတွင်းသူရဲ့အထက်ရာရှိဟောင်းတူကဖုန်းခေါ်ဆိုကမာနပွန်အနေနဲ့ဘာကြောင့်ဖမ်းဝရမ်းတောင်းခံခဲ့တယ်လဲဆိုတဲ့အကြောင်းကိုမေးမြန်းခဲ့ပါတယ်။ဒါကြောင့်သူ့မှာဒီလိုမျိုးဝရမ်းတောင်းခံဖို့သက်သေထောက်ထားအလုံးလောက်ရှိကြောင်းပြန်ဖြေခဲ့ရလို့ပေါက်ကြားလာတဲ့ထွက်ဆိုချက်တွေမှာရှိသထားပါရယ်။ဒါအပြင်မာနပွန်တွေးဆောင်ဖို့အတွက်ခန်းမာထဲမှာစောင့်ဆိုင်းနေတဲ့သူတွေကရာဇဝတ်တရားရုံးရဲ့ရရှိကြီးတွေဖြစ်ကြတဲ့ရာဇဝတ်တရားရုံးညွှန်ကြားမှုအထွေထွေအတွင်းမှုလက်ထောက်ညွှန်ကြားမှုအက်ကန်ဖူဂျရန်တို့ဖြစ်တယ်လို့လည်းသက်သေကမှတ်တမ်းထဲမှာဖော်ပြထားပါရယ်။မနပွန်ရဲ့မှတ်တမ်းလေးအရှာအတ်ခန်ကသူ့ကိုဖန်ဝရန်တောင်းခံခြင်းအကြောင်းကိုစစ်ဆေးမေးမြန်းခဲ့ပြီးတော့နိုင်ငံရဲ့ဥပဒေပြုလွှတ်တော်အာဏာပိုင်တအုပ်ကိုအိမ်နီးနဲ့ဖြိုချပြစ်မှာလားလို့မေးခဲ့ပါတယ်။တဆက်တည်းမှာပဲအတ်ခန်ကတော့ထိုင်းတော်ဝင်ရဲတပ်ဖွဲ့အကြီးအကဲရရှိတအုပ်ကိုဖုန်းဆက်ပြီးမနပွန်လုံဆောင်ချက်တွေကိုထပ်ဆက်မေးမြန်းစေခဲ့ပါတယ်။
ဖုန်းသက်ပြီးခဲ့တဲ့အချိန်မှာမနက်ပုံကသူ့အနေနဲ့တရားအစီအဝေးခံမာရဲကိုမလာခင်သူ့ရဲ့အထက်ရရှိဟောင်းကိုဖြေချခဲ့တဲ့အတိုင်းသာပြန်လည်ပြောကြားခဲ့တာလည်းဖြစ်ပါတယ်။ဆက်လက်ပြီးတော့လည်းအကန်ကအခုလိုမျိုးဖန်ရံထုတ်ပေးတဲ့လုပ်ငန်းစဉ်တွေကအပြောင်းလဲရှိကြောင်းပြောကြားခဲ့သလိုပြည်မှုအတွက်ထောင်နဲ့သုံးနှစ်ချက်ကိုပိုကြားခံနိုင်တဲ့တန်တရားရှိသူကချက်ပြေးနိုင်ခြင်းရှိနေတဲ့အခါမှသာဖန်ရံထုတ်နိုင်တယ်။ဖန်ရံထုတ်တဲ့အခါမှလည်းစံသက်မှတ်ချက်အဟောင်းပေါ်မှာပြင်ဆင်ထားတဲ့ရာဇွတ်ကျင့်ထုံးဥပဒေကိုကိုးကားပြောဆိုခဲ့တဲ့လူမနက်ပုံကထွက်ဆိုခဲ့ပါတယ်။အဲ့နောက်တော့ဖောင်ရံရုပ်သိမ်းနဲ့ရှောက်လာတဆောင်ကိုဖြည့်ပေးဖို့အတွက်ကိုလည်းအက်ခန်ကနေမနပုံကိုတောင်းဆိုခဲ့ပါတယ်။တရားစွဲမဲ့ဆုံးဖြတ်ချက်ကိုလည်းနေရင်းချင်းပြန်ပြောင်းဖို့တောင်းဆိုခဲ့တဲ့အပေါ်မနပုံကသူ့အနေနဲ့ထင်မှတ်ထားခဲ့တဲ့အခြေအနေတစ်ခုပါပဲလို့ပြောဆိုခဲ့ပါတယ်။တရားညွှန်ကြားမှုကသူ့ရဲ့တင်ပြချက်ကိုလက်ခံပြီးတော့ဖောင်ရံတောင်းဆိုချက်ကိုအတည်ပြုခဲ့တယ်လို့တရားသူကြီးစီဝေခမ်းမာရဲမှဆင့်ခေါ်ခဲ့ပါတယ်။တရားသူကြီးရောက်လာတဲ့အခါမှာတော့အက်ခန်ကပဲရှိကြီးပုဂ္ဂိုလ်တဦးကိုဖောင်ရံမထုတ်ခင်မှာတရားရဲ့အမှုဆောင်ရှိဝေကိုအရှင်ဆွေးနွေးတိုင်မရမယ်ဆိုတဲ့ရှားဆွေတရားရုံးစည်းမျဉ်းတွေရှိတယ်လို့စတင်ပြောကြပြီးတော့သူကဲသူပြဋ္ဌာန်းချက်မျိုးရှိတာသူ့အနေနဲ့မသိရှိခဲ့ကြအောင်အဲ့ဒီတရားသူကြီးကပြန်လည်ဖြေကြားခဲ့ပါတယ်။အဲ့နောက်မှကတော့ရဲတွေကိုခမ်းမတွေကနေ10မိနစ်လောက်ထွက်ပေးဖို့အတွက်အတက်ခံကနေပြောကြားခဲ့တာရှိပါတယ်။သူတို့ပြန်ဝင်ရောက်လာပြီးနောက်မှကတော့တရားရုံးညွှန်ကြားမှုကနေဖောင်ရံရုပ်သိမ်းမှုစဉ်းစားပြီးပြီလားလို့မေးမြန်းခဲ့တာကြောင့်သူကအထောက်အထားခိုင်မာရှိပါရဲ့နဲ့ဖောင်ရံသိမ်းလိုက်မယ်ဆိုတော့ဥပကရဲ့လုပ်ရက်တွေကိုဘလို့စုံစမ်းဖို့တုံးမလဲလို့ပြန်လည်ဖြေကြားခဲ့ပါတယ်။ဒီလိုမျိုးပြန်လည်ပြောဆိုနေစမှာပဲ။အတက်ခံကနေကြားဖြတ်ပြီးတော့ထိုင်းတော်ဝင်ရဲတွေဒီလိုမျိုးပွန့်ပွန့်လဲလဲမြင်သာမှုရှိရှိကိုင်းတွေဖြစ်ရှိရမှာမဟုတ်ဘူးဆိုတဲ့သဘောမျိုးကိုဝန်ရောက်ပြောဆိုခဲ့ပါတယ်။အဲ့နောက်တော့တရားရုံးညွှန်ကြားမှုကိုဖောင်ရံကိုရုပ်သိမ်းမယ်လို့ပြောကြားခဲ့ပြီးထူးစကားကြားပြီးချင်းအတက်ခံကခမ်းမတွေကနေထွက်သွားခဲ့တာလည်းဖြစ်ပါတယ်။မတဲမအေးသားထားချက်ရှာအတခန်ထွက်သွားတာကိုကြည်ရတဲ့တရားရုံးညွှန်ကြားမှုကလက်ထောက်ညွှန်ကြားမှုအတခန်ရဲ့မစီလျော်တဲ့စကလုံးသုံးနှုန်းနဲ့ပတ်သက်ပြီးတော့မာနပုံကိုတောင်းပန်ကြောင်းနဲ့သူကညွှန်ကြားမှုရှာထူးကိုလက်ခံလာတာသိမှသေးတဲ့အပြင်တကယ်လို့သာဖန်ဝရန်ကိုပြန်ပြီးတော့မရှုပ်သိမ်းနိုင်ခဲ့ပါကအရာရှိကြီးတဦးရဲ့ပြစ်တင်ပြောဆိုခြင်းကိုခံရမှာဖြစ်တယ်လို့မာနပုံကပြောပါရယ်။ဒါပေမဲ့မာနပုံအနေနဲ့ကအရာရှိကြီးကဘာလုပ်လဲဆိုတာမသိခဲ့ပါဘူး။နောက်ပိုင်းမှာဖန်ရံကိုအတည်ပြုပေးတဲ့တရားသူကြီးကပဲရှာဖွေရေးတွေ၊ဖန်စီရေးတွေ၊ဝေယမ်းတွေကိုပြန်လည်ရုပ်သိမ်းခဲ့ပါရယ်။ပြန်လည်ရုပ်သိမ်းတဲ့လုပ်ငန်းစဉ်အတွင်းမှာလည်းတရားညွှန်ကြားမှုမာနပုံအနေနဲ့ကမှတ်တမ်းထဲမှာမှတ်ချက်တချို့ခြံထားလိုခြင်းရှိမရှိကြင်ကြင်မြင်မြန်ခဲ့တာကြောင့်သူကတရားသူကြီးရဲ့ဆုံးဖြတ်ချက်အတိုင်းနာခံမှာဖြစ်ကြောင်းတကယ်လို့သာကိုပိုင်ဆန္ဒကိုမှတ်တမ်းတင်ဝင်ရမယ်ဆိုရင်တော့ဥပကိကိုစုံစမ်းစစ်ဆေးမှုနဲ့ဘယ်နည်းနဲ့မှလမ်းလျှော့သင့်ဘူးလို့ဖြေကြားခဲ့တာလည်းဖြစ်ပါတယ်အဲ့နောက်ပိုင်းဖြစ်စဉ်ကဖောင်ရံကနေ15ရက်အတွင်းဆွဲချက်တွေကိုကြားနာဖို့ဥပကိကိုစင့်ခေါ်နိုင်တဲ့အမိန်ထုတ်ဖို့ရဲတပ်ဖွဲ့အကြောင်းကြားတဲ့အမှားစာဖြစ်နဲ့ပြောင်းလဲသွားခဲ့ပါတယ်။ဒီလိုမျိုးအကြောင်းကြားပြီးနောက်ပိုင်းမှာဥပကိကလာရောက်ပြီးတော့ဖြစ်ရှင်းခြင်းမရှိမှသာဖောင်ရံထုတ်ပေးဖို့အတွက်ရဲတပ်ဖွဲ့ကတောင်းဆိုနိုင်မှာလည်းဖြစ်ပါတယ်။ဖောင်ရံရုပ်သိမ်းခြင်းကတော့အမှားစာမိတူတွေကိုမာနပုံကိုပေးရခဲ့ပြီးအဲ့ဒီထောက်ထားတွေကိုအသုံးပြုကာနောက်ပိုင်းမှာတော့ဥပကိကိုမွေးရစေဝါနှိမ့်နေရဲတပ်ဖွဲ့ကတိုင်ချက်ဖွင့်ခဲ့ပါတယ်။ဒါပေမဲ့2020အောက်တိုဘာလ3ရက်နေ့2023မတ်လ9ရက်နေ့အထိကုချင်းဒီကိုစူပါဆွဲချက်မျိုးတွေကိုကြားနာဖို့ဥပကိကိုစင့်ခေါ်ခဲ့ခြင်းမျိုးလုံးဝမရှိပါဘူး။ဒါအပြင်2023ဖေဖော်ဝါရီလ10ရက်နေ့ဥပကိရဲ့အမှုမှာပါဝင်တဲ့မာနပွန်ပါဝင်အခြားရာရှိတွေဌာနအပြောင်းရွှေ့လုပ်ခဲ့ပြီးတော့ဒါကဥပကိကိုဆက်လက်စုံစမ်းစစ်ဆေးမှုတွေကိုမပြုလုပ်နိုင်အောင်ဒါစီလိုက်တဲ့လုပ်ရက်လို့အများကယူဆကြတာလည်းဖြစ်ပါတယ်။နောက်ဆုံးချက်အနေနဲ့ဖောင်ရံကိုတည်ပြုပြီးမှပြန်လည်ရုပ်သိမ်းလိုက်တဲ့အပြုမူကတရားသူကြီးပေါ်တစုံတရာထိခိုက်မှာစွန့်ရင်တဲ့အတွက်အဆိုပါမှုနဲ့ပတ်သက်ပြီးတော့တရားရေးကော်မရှင်ကိုထိုးစင်ကတန်တန်းကဲမှုပြုတာဖြစ်တယ်လို့လည်းမာနပွန်ရဲ့မှတ်ချက်နဲ့အဆိုပါထွက်ဆိုချက်မှတ်တမ်းမှာဒီကောင်ချက်ထားတာဖြစ်ပါတယ်။အစိုးရလျှောက်မှတ်တမ်းကိုတော့ပါတီအမတ်ရန်စီမရွန်ကဥပကိရဲ့ဖန်ဝရပြလည်ရုပ်သိမ်းမိသလားကြာမှလွှတ်တော်ကိုတက်တည်ခံချက်ဖြစ်နေတင်သွင်းတာပါ။ဒါကြောင့်ရန်စီမန်းကိုဥပကိကအသေးရေဖြတ်မှုနဲ့တရားစွဲရဆိုပြီးပန်းငွေတန်းတရားရော့ကြီးတောင်းခဲ့ပါတယ်။ဒါအပြင်သတင်းကြညာသူနှစ်ဦးနဲ့ရှင့်နေတဦးကိုလည်းတရားစွဲဆိုထားပြီးတော့သူတို့စီကလည်းရော့ကြီးနေနဲ့ဗတ်တန်းတရားတောင်းဆိုထားပါသေးတယ်။ချိန်ချမှုတွေကြားထဲမှာပဲရန်စီမန်းကတီမှုကိုတွန်းတွန်းတတနဲ့ဆက်လက်လှုပ်ဆောင်နေပါတယ်။သူဦးစီဦးဆောင်ပြုတဲ့ထိတ်တန့်အာဏာပိုင်အဖွဲ့အစည်းတွေတရားလိုပြောင်းဝင်ဆောင်မှုလုပ်ငန်းတွေတရားရုံးတွေကိုဥပကိရဲ့အမှုကိုဆက်လက်ဆောင်ပေးဖို့အတနာခံစာတွေပေးပို့ထားပါတယ်။ဒါအပြင်ဥပကိရဲ့အမှုကိုပယ်ဖျက်ဖို့ကြိုးစားမှုအမှန်တကယ်ရှိနေကြောင်ရစီမန်ကအခိုင်အမာပြောကြားပြီးတော့နာမည်မှာအင်္ဂလိပ်အက္ခရာ S နဲ့စတဲ့အငိမ့်စာရဲချုပ်ကြီးတဦးကလည်းအဆိုပါဖြစ်စဉ်မှာပါဝင်ပတ်သက်နေရကိုသူသိထားကြောင်းအရေးမွတ်ထုတ်ဖော်ပြောကြားပါရယ်တရားရဲ့ပြောရေးဆိုခွင့်ရှိသူဆာရာဝတ်လင်ဘရန်စီကတော့ထိုင်းတရားရုံးချုပ်ဥက္ကဋ္ဌအနေနဲ့အဆိုပါမှုနဲ့ပတ်သက်ပြီးတော့အချက်လက်တွေစုဆောင်းဖို့ကော်မတီတရဖွဲ့စည်းပြီးရက်30အတွင်းပြန်လည်အစဉ်ခံဖို့တောင်းပေးရထားတယ်လို့လည်းမက်လ14ရက်နေ့
လက်ဆိုင်ဌာနသတင်းဌာနရဲ့ရုပ်သက်အစီအစဉ်တစ်ခုမှာပြောကြားသွားခဲ့တာဖြစ်ကြောင်းသိရှိရပါတယ်။ထိုက်တော်ဝင်ရွှေမင်းကျော် Drone Smith ကတိဘရာဂစ်ကလည်းရဲတပ်ဖွဲ့နဲ့စုံစမ်းစစ်ဆင်မှုတွေကိုပြုလုပ်ဖို့စစ်စရေးရဲချုပ်ကိုညွှန်ကြားထားတယ်လို့ Channel 7သတင်းဌာနကပြောပါရယ်မာနပုံကိုသက်ဆိုင်ရာပြောင်းရွှေ့ခန့်ခြင်းပေါ်ဒီယုံမှုကတော့တယောက်စီမှမဟုတ်ဘူးလို့လည်းဖြေကြားခဲ့တာဖြစ်ပါရယ်ရှင်။ဟုတ်ကဲ့ပါရှင်ပြည်သက်တွေအတွက်ဒီကနေ့တင်ဆက်ပေးခဲ့ရတဲ့သတင်းကြောင်းရာကတော့ဒီလောက်ပါပဲ။နောက်ထပ်လည်းတင်ဆက်ပေးဖို့ရှိသေးရကြောင်းမလို့ကျမတို့ရဲ့ Channel လေးကို Subscribe ပြုလုပ်ပြီးတော့ဆောင်မြကြည့်ရှုအားပေးနာဆင်လို့ရပါပြီရှင်။ဆက်ဆက်အားပေးကြတဲ့ပြည်သက်များအားလုံးကိုလည်းကျေးဇူးထူးပဲတရှိပါရယ်။ပြည်သက်များအားလုံးလည်းကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။